မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကမြန်မာကျပ်ငွေဘီလီယံပေါင်းများစွာရိုက်ထုတ်တာတွေအင်တာနက် VPN ပိတ်ပင်တာတွေလှုပ်ဆောင်ပြီးတဲ့နောက်ပြည်သူတွေကို online digital ငွေကြေးနဲ့ digital ငွေပေးချေမှုစနစ်တွေအသုံးပြုဖို့အမိန့်ထုတ်ပြန်ညွှန်ကြားလာပြန်ပါတယ်ပြည်တွင်းဈေးကွက်မှာစီးပွားရေးလုပ်ဖို့အလွန်ခက်ခဲလာပြီးမြန်မာကျပ်ငွေတန်ဖိုးထပ်မံကျဆင်းမဲ့အခြေအနေတွေဖြစ်နေပြီဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်စစ်ကောင်စီကမြန်မာကျပ်ငွေဘီလီယံပေါင်းများစွာရိုက်ထုတ်တာတွေအင်တာနက် VPN ပိတ်ပင်တာတွေလှုပ်ဆောင်ပြီးတဲ့နောက်ပြည်သူတွေကို online digital ငွေကြေးနဲ့ digital ငွေပေးချေမှုစနစ်တွေအသုံးပြုဖို့အမိန့်ထုတ်ပြန်ညွှန်ကြားလာပြန်တယ်လို့စစ်ကောင်စီဗဟိုဘဏ်ကပေးပို့တဲ့ညွှန်ကြားစာအရသိရပါတယ်စစ်ကောင်စီရဲ့ဗဟိုဘဏ်ကဇွန်လ12ရက်နေ့ကပဲထုတ်ပြန်ခဲ့တဲ့ညွှန်ကြားချက်ထဲမှာပြည်တွင်းကဘဏ်တွေနဲ့မိုဘိုင်းငွေရေးချေရေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့ online digital ငွေပေးချေမှုတွေကိုအသုံးပြုဖို့ညွှန်ကြားချက်ထုတ်ပြန်လာတာပါအခုလိုအကြမ်းဖက်စစ်ကောင်စီကလက်ရှိအသုံးပြုနေတဲ့ငွေရေးချေရေးကဏ္ဍကို digital ငွေကြေးအဖြစ်ပြောင်းလဲအသုံးပြုဖို့စီစဉ်တာဟာသူတို့ကိုယ်တိုင်ကျပ်ငွေဘီလီယံပေါင်းများစွာရိုက်ထုတ်နေတာတွေကိုရှောင်ရှားခြင်းလို့ဖြစ်ပြီးအဲ့ဒီ digital ငွေရေးချေရေးအတွက်လက်ရှိအခြေအနေအရမြန်မာနိုင်ငံမှာစီးပွားရေးနဲ့ဘဏ္ဍာရေးဆိုင်ရာအာမခံချက်ဘာမှမရှိတဲ့အပြင်နိုင်ငံတကာလို digital ငွေရေးချေရေးနဲ့စီးပွားရေးကဏ္ဍတစ်ခုလုံးချိတ်ဆက်ထားတာမျိုးလည်းမရှိပဲသူတို့ကိုယ်တိုင်ကျပ်ငွေစက္ကူတွေကိုဘီလီယံနဲ့ချီရိုက်ထုတ်တာတွေကိုရှောင်ကျဉ်လို့လက်ပူတိုက်လှုပ်ဆောင်ခိုင်းနေတာဖြစ်တယ်လို့စီးပွားရေးကျွမ်းကျင်သူတချို့ကမှတ်ချက်ပြုထားပါတယ်ဒါအပြင်စစ်ကောင်စီကသူတို့လက်အောက်ခံ net CDN ဝန်ထမ်းတွေနဲ့စစ်သားတွေကိုလစာပေးဖို့ငွေတွေမရိုက်ထုတ်တော့ပဲ digital ငွေကြေးနဲ့ပဲပေးဖို့လှုပ်လာတာဖြစ်ပြီးပြည်တွင်းမှာဈေးကွက်စီးပွားရေးတစ်ခုလုံးကိုစစ်တပ်ကလှုပ်ချင်တယ်လို့လှုပ်ဖမ်းချင်တယ်လို့ဖမ်းနေရန်ငါကျင်တိုင်းရန်ငါနေတဲ့အချိန်မှာအခုလှုပ်ခိုင်းနေတဲ့ digital ငွေကြေးစနစ်ကဘလို့မှအောင်မြင်မှာမဟုတ်တဲ့အပြင်တစ်ဖက်မှာတော့လူမှုကွန်ရက်တွေတုံးလို့များအောင် VPN တွေပိတ်လို့ပိတ်နေတနိုင်ငံလုံးအင်တာနက်ဖြတ်တောက်ဖို့လုပ်နေတာကို digital ငွေကြေးသုံးဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးလို့ဗဏ္ဍာရေးဆိုင်ရာကျွမ်းကျင်သူ CDN အရာရှိတဦးကသုံးသပ်ပြောဆိုထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့ပြည်တွင်းစစ်ကွက်မှာစီးပွားရေးလုပ်ဖို့အလွန်ခက်ခဲလာပြီးမြန်မာကျပ်ငွေတန်ဖိုးတွေထပ်မံကျဆင်းမဲ့အခြေအနေတွေဖြစ်နေတဲ့အပြင်ဒီကနေ့မှာပဲအခောက်ရွှေတစ်ကြက်သားကိုငွေကျပ်55သိန်းဝန်းကျင်အထိဈေးနှုန်းထပ်မံမြင့်တက်သွားပြန်တယ်လို့ရန်ကုန်ရွှေကုန်သည်တွေနဲ့နိုင်ငံခြားငွေလဲဒိုင်တွေကပြောပါတယ်လက်ရှိမြန်မာကျပ်ငွေတန်ဖိုးထိုးကျမှုဟာအခုကမ္ဘာဘဏ်ရဲ့မြန်မာစီးပွားရေးကျဆင်းမဲ့ဆိုတဲ့ report ထွက်လာတော့လက်ရှိကျဆင်းနေတဲ့ကျပ်ငွေတန်ဖိုးကပြန်တက်လာဖို့လမ်းမမြင်တဲ့အပြင်ထက်ကျဖို့သာရှိနေတယ်လို့ပြည်တွင်းရွှေကုန်သည်တဦးကပြောထားပါတယ်တစ်ဖက်မှာလည်းစစ်ကောင်စီရဲ့ဗဟိုဘဏ်ကအခုလက်ရှိပြည်တွင်းမှာရှိတဲ့ပုဂ္ဂလိကဘဏ်တွေကိုငွေအထုတ်အသွင်းလုပ်တာတွေငွေလွှဲပြောင်းမှုလုပ်တာတွေနဲ့ပတ်သက်ပြီးစစ်ဆေးစီစစ်တာတွေလုပ်ဖို့ကိုပါညွှန်ကြားထားတာတွေကြောင့်ကျပ်ငွေတန်ဖိုးထပ်မံကျဆင်းမှုအခြေအနေတွေကိုမြင်နေရတယ်လို့လည်းပုဂ္ဂလိကဘဏ်အတိုင်းဝိုင်းကပြောထားပါသေးတယ်ဒါအပြင်တစ်ဖက်မှာလည်းလက်ရှိပြည်တွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့ရန်ငါမှုတွေကြောင့်စီးပွားရေးလုပ်ဖို့မလွယ်ကူတော့ပဲစီးပွားရေးသမားတွေဟာအိမ်နီးချင်းနိုင်ငံတွေမှာသူတို့ရဲ့ပိုင်ဆိုင်မှုနဲ့ငွေကြေးတွေကိုလွှဲပြောင်းဖို့ဆောင်ရွက်မှုတွေလည်းတွေ့မြင်နေရတယ်လို့စီးပွားရေးအတိုင်းဝိုင်းကပြောထားကြပါတယ်ခင်ဗျတစ်ဆက်တည်းမှာပဲမြန်မာနိုင်ငံဟာလွန်ခဲ့တဲ့15နှစ်ကာလကဆင်းရဲမွဲတေမှုအခြေအနေစီကိုပြန်သွားနေတယ်လို့ကုလသမဂ္ဂကတတိပေးလိုက်ပြီးမြန်မာပြည်သူ18.6 တန်းကျော်ဟာအကူအညီတွေလိုအပ်နေပြီးတော့ကလေးငယ်6တန်းလောက်ဟာလည်းဒုက္ခတွေကြုံနေကြတယ်လို့ကုလသမဂ္ဂ UNOCHA ကသတင်းထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာဆန္ဒသိမ်းပြီးတဲ့နောက်ပိုင်းဆင်းရဲမွဲတေမှုလမ်းကြောင်းစီကိုဥတီသွားနေရမှာအခု2024ခုနှစ်ဆိုရင်လူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်နေတဲ့သူအရေအတွက်ဟာ18.6 တန်းအထိရှိလာနေပြီးအိုးမဲအိမ်မဲဖြစ်မှုတွေကျန်းမာရေးစောင့်ရှောက်မှုနဲ့ပညာရေးပြတ်တောက်မှုတွေစာနာရေးခမလုံလောက်မှုတွေအတင်းကျပ်စစ်သားစုဆောင်းမှုတွေနဲ့စိတ်ပိုင်းဆိုင်ရာဒုက္ခတွေကြောင့်ကလေးငယ်6တန်းလောက်ဟာလည်းအကျက်အတဲတွေရဲ့ဒဏ်ကိုခံစားနေကြရတယ်လို့ UNOCHA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်ဒါအပြင်လက်ရှိမြန်မာစီးပွားရေးအခြေအနေဟာတဖြည်းဖြည်းကျဆင်းလာပြီးဆင်းရဲမွဲတေမှုဆိုင်ရာချိန်ချောက်မှုတွေကိုပြည်သူတွေရင်ဆိုင်နေကြရပြီဖြစ်တယ်လို့မြန်မာနိုင်ငံဟာလွန်ခဲ့တဲ့15နှစ်ကာလကဆင်းရဲမွဲတေမှုအခြေအနေစီကိုပြန်သွားနေပြီလို့ကုလသမဂ္ဂ UNOCHA ကသတိပေးချက်ထုတ်ပြန်လိုက်ပါတယ်ခင်ဗျတစ်ဖက်မှာတော့ PDF တပ်ဖွဲ့တွေစီကနေအတူခိုးတင်ယူခဲ့ပြီးတဲ့နောက်စစ်ကောင်စီကတရုတ်လိုဘတ်စုံသုံး drone တွေကိုထောင်နဲ့ချီမှားယူပြုပြင်နေပြီးစစ်ပွဲတွေမှာအသုံးပြုနေပြန်တယ်လို့ Rider သတင်းဌာနကသတင်းဖော်ပြထားပါတယ်2029စစ်စင်ရေးအပောင်းဝင်တော်လန်ရေးတပ်ဖွဲ့တွေက drone တွေကိုအသုံးပြုပြီးတော့
စစ်ကောင်စီတပ်အပေါ်ပြက်ပြက်သားသားအနိုင်ယူလိုက်ပြီးအောင်မြင်မှုတွေရရှိခဲ့ပြီးနောက်မှာပဲစစ်ကောင်စီက PDF တပ်ဖွဲ့တွေစီကနေအတူခိုးသိမ်းယူပြီးတော့တရုတ်လိုဘတ်စုံ3 drone တွေကိုထောင်နဲ့ချီမှာယူပြီးစစ်ပွဲတွေမှာအသုံးပြုလာနေပြန်တယ်လို့ Rider သတင်းမှာဖော်ပြထားပါတယ်ပြီးခဲ့တဲ့2029စစ်စင်ရေးအတွင်းတုန်းကလည်းတော်လိုင်းတပ်တွေကစစ်ကောင်စီစခန်းတွေကို drone တွေနဲ့ဘုံသီးပေါင်း2500ကျော်ကျဲချခဲ့တဲ့အတွက်နေမြေတွေစွန့်လွတ်ခဲ့ရတဲ့ဆိုပြီးတော့ပါအကြံဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကိုယ်တိုင်ဝန်ခံပြောဆိုခဲ့ပါသေးတယ်အခြားတစ်ဖက်မှာလည်းမြန်မာစစ်ကောင်စီတပ်က2023ခုနှစ်အတွင်းတရုတ်နိုင်ငံကလက်နက်တပ်ဆင်ထားတဲ့ UAV drone 12စီးလောက်ကိုမှာယူခဲ့တယ်လို့ Stockholm နိုင်ငံကငြိမ်းချမ်းရေးသုတေသနဌာနကခန့်မှန်းထားတာရှိပေမဲ့လက်တွေ့မှာတော့စစ်ကောင်စီကတရုတ်လုံဘတ်စုံ3 drone တွေကိုသာအသုံးပြုနေတာကိုတွေ့ရတယ်လို့လည်းတော်လန်ရေးဘတ်တော်သားတွေကဆိုကြပါတယ်လက်ရှိမှာတော့စစ်ကောင်စီဟာ PDF တပ်ဖွဲ့တွေစီကနေအတူခိုးတင်ယူခဲ့ပြီးနောက်မှာပဲအဲ့ဒီတရုတ်လုံဘတ်စုံ3 drone တွေကိုထောင်နဲ့ချီမှာယူပြုပြင်ပြီးစစ်ပွဲတွေမှာအသုံးပြုနေပြန်တယ်လို့ Rider သတင်းမှာဖော်ပြထားပါတယ်ခင်ဗျတစ်ဖက်မှာတော့မွန်ပြည်နယ်ပေါင်မြို့နယ်ကထမ်းပင်ချောင်းလေးကျေးရွာအုပ်ချုပ်ရေးမှူးချစ်ဝင်းဆိုသူပြစ်ခတ်ခံရပြီးသေသွားပြီလို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒီကနေ့ဇွန်လ14ရက်နေ့မနက်ပိုင်းမှာပဲပေါင်မြို့နယ်ကထမ်းပင်ချောင်းလေးကျေးရွာအုပ်ချုပ်ရေးမှူးချစ်ဝင်းဆိုတဲ့သူရဲ့နေအိမ်ကိုတနက်သမား2ဦးရောက်လာခဲ့တယ်ဆိုပါတယ်အဲဒီနောက်အုပ်ချုပ်ရေးမှူးချစ်ဝင်းစီကနေတနက်သမားတွေကဖုန်းနှလုံးကိုတောင်းပြီးစစ်ဆေးတာတွေလုပ်ပြီးတဲ့နောက်တနက်နဲ့ပြစ်ခတ်ရမှာအုပ်ချုပ်ရေးမှူးချစ်ဝင်းဟာနေရာမှာပဲမှောက်ရကြီးနဲ့ပွဲချင်းပြီးကိုသေသွားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့အချမ်းဖတ်စစ်အုပ်စုကိုအလုံးစုံစီးပွားရေးပိတ်ဆို့မှုနဲ့အရေးယူရေးမယူရေးကိုအခုနှစ်လာမယ့်အောက်တိုဘာနဲ့နိုဝင်ဘာမှာပဲ ILO အုပ်ချုပ်ရေးအဖွဲ့အစည်းအဝေးအတွင်းဆုံးဖြတ်မှာဖြစ်တယ်လို့ ILO အုပ်ချုပ်ရေးအဖွဲ့ဝင်ဒေါ်ဖြိုးစန္ဒဆိုးကရန်ကုန်ခေတ်တစ်ကိုပြောပါတယ်ရန်ကုန်ခေတ်တစ်နဲ့အတီးတန်းတွေ့ဆုံမေးမြန်းခန်းမှာ ILO အုပ်ချုပ်ရေးအဖွဲ့ဝင်ဒေါ်ဖြိုးစန္ဒဆိုးကပြောသွားတာပါမြန်မာနိုင်ငံမှာလူသားမျိုးနွယ်ပေါ်လူမျိုးတုံးတပ်ဖြတ်နေမှုတွေကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်ရဲ့အခြေခံလူသမားအခွင့်အရေးနဲ့လူအခွင့်အရေးချိုးဖောက်မှုတွေဟာILO စုံစမ်းစစ်ဆေးရေးကော်မရှင်ရဲ့စစ်ဆေးတွေ့ရှိချက်မှာအထင်အရှားပေါ်လွင်နေပြီဆိုပါတယ်အဲ့ဒီအတွက်မြန်မာစစ်အုပ်စုကိုတာဝန်ခံဖို့နဲ့ထိရောက်တဲ့အပြစ်ပေးအရေးယူမှုတွေဆောင်ရွက်ဖို့အပြင်ILO ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်33နဲ့ပါအရေးယူဖို့အခုလက်ရှိကျင်းပနေတဲ့အပြည်ပြည်ဆိုင်ရာအလို့သမားညီလာခံအတွင်းမှာတောင်းဆိုနေကြပြီလို့လည်းဆိုပါတယ်ဒါကြောင့်မြန်မာစစ်ကောင်စီကိုအလုံးစုံစီးပွားရေးပိတ်ဆို့မှုနဲ့အရေးယူရေးမယူရေးကိုအခုနှစ်အောက်တိုဘာနဲ့နိုဝင်ဘာလမှာILO အုပ်ချုပ်ရေးအဖွဲ့ညီလာခံအတွင်းသေချာပေါက်ဆုံးဖြတ်မှာဖြစ်ပြီးဆုံးဖြတ်ချက်ကိုထပ်ပြီးတော့ရွှေ့ဆိုင်းလို့မရတော့ဘူးလို့လည်းILO အုပ်ချုပ်ရေးအဖွဲ့ဝင်ဒေါ်ဖြိုးစန္ဒဆိုးကပြောထားပါတယ်လက်ရှိဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့112ကြိမ်မြောက်အပြည်ပြည်ဆိုင်ရာအလို့သမားရေးရာညီလာခံကိုဇွန်လ3ရက်နေ့ကနေဒီကနေ့ဇွန်လ14ရက်နေ့ထိကျင်းပနေတာဖြစ်ပြီးစစ်ကောင်စီရဲ့ကိုယ်စားလှယ်တွေတက်ရောက်ခွင့်လုံးဝမရပဲ MG ရဲ့ကိုယ်စားလှယ်တွေသာတက်ရောက်ခွင့်ရရှိနေတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ